မွန်ပြည်နယ်မှာရောဘတ်ချန်လုပ်ငန်းတွေရပ်နားထားတာကြောင့်ရောဘတ်ကုန်ကျမ်းမရှိသလောက်နှေးပါလာတဲ့အတွက်ရောဘတ်အရှောင်းဝယ်ရပ်နားထားရတယ်လို့ရောဘတ်လုပ်ငန်းရှင်တွေကတန်လင်းတိုင်းကိုပြောပါတယ်ပြည်နယ်အတွင်းကရောဘတ်ချန်တွေဟာနှစ်စဉ်စက်တင်ဘာလကနေမေလအထိအစီချစ်ကြတာဖြစ်ပေမဲ့မိုးရင်းကာလဖြစ်တဲ့ဇွန်ဇူလိုင်နဲ့ဩဂုတ်လတွေမှာအစီမချစ်ပဲလုပ်ငန်းရပ်နားထားကြတာဖြစ်ပါတယ်။လက်ရှိမှာတော့ရောဘတ်ချန်တွေအစီမချစ်ပဲလုပ်ငန်းရပ်နားထားတဲ့အတွက်တူလောင်ထားတဲ့ရောဘတ်ကုန်ချမ်းတွေလည်းမရှိသလောက်နှဲပါလာတာကြောင့်ပြီးခဲ့တဲ့ဇွန်လတတိယအပတ်ကစပြီးရောဘတ်စင်းတော့မဖွင့်တော့ပဲအရောင်းဝယ်ရပ်နားထားတာပါ။ရောဘတ်အရောင်းဝယ်ရပ်နားထားတာကြောင့်တရုတ်နဲ့ထိုင်းနိုင်ငံကဝယ်ယူမှုမရှိတော့သလိုကုမ္ပဏီတွေဘက်ကလည်းအဝယ်ရပ်နားထားကြတယ်လို့ရောဘတ်လုပ်ငန်းရှင်တို့ကပြောပါတယ်။အရောင်းဝယ်ယာယီရပ်နားထားတဲ့ရောဘတ်ဈေးကွက်ကိုတော့လာမယ့်စက်တင်ဘာလောက်မှသာဈေးကွက်ပြန်ဖွင့်နိုင်မယ်လို့သူကဆိုပါတယ်။ဒါပေမဲ့ရောဘတ်စိုက်တောင်သူတွေဟာစစ်တပ်အာဏာသိမ်းပြီးနောက်သွေးအားစုဓာတ်မြေဩစာအပါဝင်ဆက်ဆက်ပစ္စည်းတွေဈေးနှုန်းအဆမတန်မြင့်တက်လာတဲ့အတွက်အကျိုးမြတ်နေတာတွေရှိသလိုအရှုံးပေါ်နေသူတွေလည်းရှိတယ်လို့ချန်ရှင်တွေကပြောပါတယ်။မွန်ပြည်နယ်ဟာရောဘတ်ဆိုင်ဧက9သိန်းကျော်ရှိနေတဲ့ပြည်နယ်တစ်ခုဖြစ်ပြီးနှစ်စဉ်ရောဘတ်တန်ချိန်3သိန်းကျော်ထွက်ရှိနေတာပါ။ထွက်ရှိလာတဲ့ရောဘတ်တွေကိုတော့တရုတ်နိုင်ငံကအဓိကတင်ပို့ရောင်းချနေတာဖြစ်ပါတယ်ရှင်။